ရာသခင်နာမဘုန်းကြီးရဲ့မင်္ဂလာရှိပါစေ။ဆိုကျွန်တော်ဒီနေ့ရွေးထားတဲ့ကျမ်းချက်က126ခုမြောက်သောစာလံဖြစ်တယ်နော်။ဒီကျမ်းစာဖတ်တဲ့အခါကျွန်တော်အခြေအနေနှစ်မျိုးတွေ့ရတယ်နော်။အခြေအနေနှစ်မျိုးတွေ့ရတယ်။စာဖတ်တာနဲ့ဟန်သွားချုပ်ထားခြင်းခံရတယ်။ဇီးအုံတောက်ဇီးအုံသားတွေအကြောင်းကိုကျွန်တော်တွေ့ရတယ်နော်။သူတို့ရဲ့အခြေအနေကတကယ်တော့မလွတ်မြောက်တဲ့သူတွေနော်။တကယ်ကိုချီနှောင်ခြင်းလဲမှာရှိနေသောလူတွေဖြစ်တယ်။ဒါပေမဲ့သာဝရဘုရားကပြန်လာစီတယ်။အခြေအနေကနောက်တစ်မျိုးကျတော့ဘုရားသခင်အဲ့ဒီချုပ်နှောင်ခြင်းတွေကကယ်လွတ်လိုက်တယ်။အဲ့ဒီခါမှာအိမ်မက်တလူပဲနှုတ်ရှာပါဇက်ကနေရီမောခြင်းတွေပြန်ပြည့်လာ။နော်ကျွန်တော်ရှာကနေတခြင်းဆူခြင်းတွေပြည့်လာ။ဟာလေလုယ။အဲ့တော့ကျွန်တော်အခြေအနေဘလောက်ပဲဆိုးဝါးတဲ့အခြေအနေဖြစ်စီဘုရားကပြောင်းပြန်လုပ်ပေးနိုင်တဲ့ဘုရားဖြစ်တယ်။ဟာလေလုယ။နော်အဲ့တော့တပါးမျိုးသားတွေကလည်းချိန်ပြီးတော့ဟာရဘုရားကသူတို့အဖို့ကြီးသောအမှုပြုတော်မူပြီလို့အံ့ဩပြီးတော့ပြောကြတယ်။ဟာရဘုရားကငါတို့အဖို့ကြီးသောမှုပြုတော်မူပြီငါတို့သည်လည်းဝမ်းမြောက်လျက်နေကြ၏။အိုးဟာရဘုရားဖန်သွာချုပ်ထားခြင်းခံရသောအကျွန်ုပ်တို့ကိုတောင်မျက်နှာချောင်းရင်ကဲ့သို့တဖန်ပြန်လာစေတော်မူပါ။ဆက်ပြီးတော့ဖတ်တဲ့အခါမှာမျက်ရည်ကျလျက်မျိုးစီချဲတဲ့သူဒီမှာလည်းအခြေအနေနှမျိုးတွေ့ရနော်။မျက်ရည်ကျပြီးတော့ပင်မန်းစွာဖြင့်အလုတ်လုတ်ရတဲ့သူမျိုးစီကျဲရတဲ့သူရွှင်လန်းစွာစပါးကြီးရမယ်ဟာလေလုယာနော်ဒီနေ့ကျွန်တော်ရဲ့အချီနေတွေကမျက်ရည်ကျပြီးတော့မှအဖို့ခပေးနေရတဲ့အချီနေဖြစ်ပါစီဘုရားကရွှင်လန်းခွင့်ဘုရားကပေးဦးမယ်မျက်ရည်ကျလက်ကျဲရမျိုးစီဆောင်ပြီးထွက်သွားတဲ့သူတွေကနော်လမ်းရှောင်းရင်းမျက်ရည်ကျပြီးထွက်သွားနေတဲ့သူတွေကောက်လိုင်းတွေဆောင်ရက်ရွှင်လန်းသောစိတ်နဲ့အမှန်ပြန်လာလိမ့်မည်ဟာလေလုယာမြတ်မကျွန်တော်အပေးခြင်းလေကျွန်တော်တို့ဟာတကယ်တော့နောက်ဆုံးအဆုံးသတ်မှာရီမောရတဲ့သူဖြစ်တယ်ကျွန်တော်ကအဆုံးသတ်မှာရှင်လန်းရတဲ့သူဖြစ်တယ်ဂျေဇုတော့ချီးမွမ်းရတဲ့သူဖြစ်တယ်ဒါကြောင့်မလို့ကျမ်းစာမှာဘလို့ပြောလဲဆာရာကိုဖခင်ကဆာရဲလို့မင်းကိုငါမခေါ်တော့ဘူးတဲ့ကပောင်းချန်16မှာလေငွေ19 ဆာရဲလို့မခေါ်တော့မင်းကိုဆာရာလို့ခေါ်မယ်နော်သူကကောင်းကြီးပေးပြီသူအားဖြင့်သားသမီးပေးမယ်ဆိုပြီးတော့ပြောတဲ့အခါမှာနော်ဆာရာကဘာဖြစ်လဲဆိုတော့အသက်60ရှိသောဆာရာသည်သားကိုဖွားလိုက်ပြီလို့ဟုရည်လျက်စိတ်လုံးထဲမှာအောက်မိပြီးလင်သူအခြေအနေသူပြန်ရည်တယ်နော်ဆာရာရဲ့ပထမရည်မောတန်ကဖခင်ရဲ့ဂတိတော်မယုံတဲ့အတွက်ရည်တာနော်ငါဘယ်လိုဖြစ်နိုင်ပါလဲငါတို့ဒီအသက်60အဖွားကြီးကဘလို့ကလေးရနိုင်ပါလေ။နော်ဒီနေ့လေကျွန်တော်တို့လက်ရှိရှိတဲ့အခြေအနေတွေကမဖြစ်နိုင်စရာအခြေအနေတွေဖြစ်ကောင်းဖြစ်မယ်။နော်။အာဒီကိုခန္ဓာမှာဖြစ်တဲ့အနာရောဂါကလည်းဘလို့ပြန်ပြီးကျန်းမာနိုင်ပါလေ။ဖခင်ကတိတော်ကတော့ဒဏ်ချက်တွေကြောင့်ပျောက်ပြီလို့ပြောတယ်။ငါဘလို့ပြန်ကျန်းမာနိုင်ပါလေ။ငါအကျွေးတွေတော့များလား။ငါဘလို့လုတ်ပြီးတော့အကျွေးကျင်နိုင်ပါမလဲ။ငါလဆာလေးတပည့်၆ပြားနဲ့ဘလို့လို့ကိုယ်ပိုင်အိမ်နဲ့ဝင်ဝင်နိုင်နေနိုင်ပါမလဲနော်မဖြစ်နိုင်တဲ့အခြေအနေဖခင်ကတိတော်ကိုကျွန်တော်မယုံနိုင်ကြဘူးဖခင်ကဘယ်လိုချီးမြှောက်နိုင်ပါလဲနော်ခုနပြောလို့ဟာတကယ်ကိုအယောင်းဝယ်အေးတဲ့ချိန်မှာငါတို့ရဲ့အာဒီရောင်းချနေတဲ့ပစ္စည်းကဘယ်လိုလုပ်ပြီးရောင်းချနိုင်ပါလဲဒါပေမဲ့ဒီအရာကကျွန်တော်မဖြစ်နိုင်တဲ့အခြေအနေပေါ်မှာကျွန်တော်ရဲ့တုံ့ပြန်မှုတွေကအမျိုးမျိုးဖြစ်ကောင်းဖြစ်နော်ယုံကြည်ခြင်းကလည်းတယောက်တယောက်အခြေအနေတူခြင်းမတူဘူးအဲ့တော့ဆာရာကတော့သူကရီလိုက်တယ်ဖခင်ရဲ့စကားကိုသူကြားပြီးတော့မှလေရီလိုက်တယ်နော်ဟာရီစရာကြီးပဲမဖြစ်နိုင်တာကြီးပြောနေတယ်ဒါပေမဲ့ဖခင်ကအော်ဘွေရသူ့ကိုပြန်ပြီးတော့မှဒုတိယအချိန်နော်ရီမောခွင့်ဖခင်ကပေးပါတယ်ဟာလေလုယာနော်အဲ့ဒီအချိန်မှာရီမောတဲ့ရီမောရှင်ကတော့လေအရင်တစ်ခေါက်နဲ့မတူတော့ဘူးနော်ခုနကမဖြစ်နိုင်တဲ့အရာကြီးကိုဖခင်လှုပ်ပေးတဲ့အတွက်ရှင်လန်းလို့လို့ဝမ်းမြောက်လို့လို့ရီမောတဲ့ရီမောတဲ့အတန်ဖြစ်သွားတယ်တချင်းဆိုတဲ့အတန်ဖြစ်သွားတယ်ဟာလေလုယာဒီနေ့မိတ်ဆွေရရီမောရတဲ့သူဖြစ်တယ်အာမင်ဘေးကတကယ်ချင်းပြောလိုက်ပါမိတ်ဆွေရရီမောရတဲ့သူဖြစ်တယ်ကျွန်တော်ဟာရီမောရတဲ့သူဖြစ်တယ်ကျွန်တော်ဟာရှင်လန်းရမယ့်သူဖြစ်တယ်အာမင်ကျွန်တော်ကဆုတောင်းခြင်းအပြည့်ရရပြီးဖခင်ရဲ့ကျေးဇူးတော်ချီးမွမ်းရမယ့်သူတွေဖြစ်တယ်ဟာလေလုယာဒါကြောင့်အဆုံးသတ်မှာရီမောရတဲ့သူကကျွန်တော်တို့ဖြစ်တယ်နော်ကျမတို့ဖြစ်တယ်အာမင်အဲ့တော့ကပောက်ကျ16မှာ
နော်ဆာရာကသူ့ရဲ့ယုံကြည်ခြင်းအပေါ်မှာအားနေတဲ့ခါမှာသူဂျွန်မကိုနော်ဟာဂရော့ကိုသွားပြီးတော့မှသူကဟိုကလေးမွေးခွင့်ပေးလိုက်တယ်သူ့ရဲ့အတိုင်းပဲဂျွန်မဟာဂရော့ကသူ့ရဲ့သခင်မဖြစ်တဲ့ဆာရာကိုနေ့စဉ်ရက်တိုင်းမထီမဲ့မြင်ပြုတယ်ကဲကျွန်တော်တို့ကိုလောင်တဲ့သူတွေရှိတယ်နော်ကျွန်ရဲ့အခြေအနေကြည့်ပြီးလောင်ပြောင်တဲ့သူတွေရှိတယ်ရီမောနေတဲ့သူတွေရှိတယ်ပြည့်ရဲ့ပြုတဲ့သူတွေရှိတယ်အေးငါမလေးကလေးတွေကနေကြတော့ဘာလို့မရတာလဲငါချမ်းမနေရောဘာလို့မချမ်းပါလားလေငါမအကျွေးမရှိဘူးနေကြဘာလို့ရှိရတာလဲကျွန်တော်ကိုလောင်ပြောင်တဲ့သူတွေရှိကောင်းရှိဒါပေမဲ့အဲ့ဒါကအဆုံးသတ်မဟုတ်ဘူးကျမ်းစာမှာကဘာဦးရဲ့23ရောက်တဲ့ခါမှာအငယ်1ကနေ2နဲ့6ကနေ9မှာထာဝရဘုရားသည်အမိန်တော်ရှိသည့်အတိုင်းစာရာကိုအကြည့်ရှုကြွလာ၍ဂတိတော်နှင့်အညီသူ၌ပြုသည်ဖြင့်စာရာသည်ဗြိတ်သည်ဆွဲယူ၍အမိန်တော်နှင့်ချိန်ချက်သောအချိန်၌အာဗြဟံအသက်ကြီးသောအခါသူအားသားကိုဖွားလေ၏ဟာလေလုယယရှင်နာမဘုန်းကြီးပါစေချိန်ချက်သောအချိန်မှာသားသမီးမွေးခွင့်ရတယ်ခုနကမဖြစ်နိုင်တဲ့အခြေအနေကိုကြော်လွားခွင့်ရသူ့ထဲမှာဗြိတ်သည်လာဆွဲတယ်ဣဇကကိုခနာထဲမှာရှိလာပြီးငွေဖွားတော့မယ်ဒီနေ့လေကျွန်တော်တို့အခြေအနေကိုဘုရားကတနေ့ပြီးတနေ့ဝမ်းမြောက်ခွင့်ရီမောခွင့်နဲ့ကြော်လွားပြီးတော့အချိန်တန်တဲ့ခါမှာသာသမိယန္တာငွေဖွားတကယ်သူဘုရားရဲ့ဂတိတော်ပြည့်စုံတာကိုခံစားရမှာဖြစ်တယ်ဟာလေလုယဟာလေလုယအဲ့တော့ကျမ်းစာကပြောလေစာရာကလေငါရီရသောခွင့်ကိုဘုရားသခင်ပေးတော်မူပြီအာမင်သူရရတယ်တဲ့ဤတဲ့ကိုကြားတော့သူပေါင်းတို့ပြီလေငါနဲ့အတူရည်ကြလိမ့်မည်ဒီတခါရည်ရဲ့အတန်ကတော့လောင်ပြောင်တဲ့အတန်မဟုတ်တော့ဘူးအံ့ဩပြီးဝမ်းမြောက်လွန်းလို့ဟေးဖျားကမဖြစ်နိုင်တဲ့ຢာကြီးပေးတယ်နော်ဟေးစာရာတို့ဇနီးပေါင်နှံတို့အစားငါတို့ဝမ်းမြောက်လိုက်တာငါတို့ရှင်လိုက်လိုက်တာငါတို့လက်ခုပ်တီးပေးမယ်ငါတို့အားရပါရထောမနာပြုပေးမယ်ဖျားကမဖြစ်နိုင်တဲ့အရာကိုလုပ်ပေးတယ်ဖျားဖြစ်တယ်ဒီနေ့လေဒီမှာရှိတော့ဖျားကိုချစ်တော်သားသမီးတွေเนาะဘယ်သူပဲလောင်ပြောင်နေပါစေအဲ့ဒါအဆုံးသတ်မဟုတ်ပါဘူးကျွန်တော်ကိုလောင်တဲ့သူတွေရှိမယ်ရည်တဲ့အတန်အမျိုးမျိုးရှိတယ်အိုးကျွန်တော်ကိုပြည့်ရဲ့ပြူရည်တဲ့အတန်ရှိမယ်ကဲ့ရဲ့ပြီးရည်တာရှိမယ်မထီမဲ့မပြူပြီးရည်တာရှိမယ်ဒါပေမဲ့ဖျားကကျွန်တော်ကိုသူ့အားဖြင့်ရှင်လန်းစွာဖြင့်ရည်မောခွင့်ကိုပေးမှာဖြစ်ကြမ်းလို့ကျွန်တော်တို့ယုံကြည်ခြင်းနဲ့အသက်ရှင်မှုလို့ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာအခြေအနေအမျိုးမျိုးနဲ့ဝန်းနေနေရတဲ့သူတွေများစွာကျွန်တော်တွေ့ရအများကြီးပဲနော်ကပီရနောင်မျိုးရောက်တဲ့အခါမှာရှင်မာကုခန်းကြီးနဲ့ပါလေအငယ်တစ်ကနေဆက်နေပါနော်ဒီအကြောင်းအရာတွေကတော့ကျွန်တော်တို့ဒီမှာ simply the story လို့ပေါ့နဲ့နားထောင်လိုက်တော့ပို့ပြီးတော့မှဇလန်အရင်အကောင်းဆုံးပါနော်ဒါပေမဲ့ကျွန်တော်အတူရုံးလေးပြောခြင်းယေရှုကပီယံအောင်မြို့ရောက်တဲ့ခါမှာအိမ်ထဲကိုဝင်တဲ့ခါမှာတကားပြင်မှာတော့နေစရာမရှိတော့အောင်လူတွေကစုဝေးပြီးတော့မှသူတို့ကိုတရားဟောနေတယ်။အဲ့ဒီအချိန်မှာတဲ့လက်ချေသေးတဲ့သူတယောက်ကိုလူလေးယောက်ကအိယာကလေးနဲ့ထမ်းပြီးတော့မှအထံတော်ယူလာတယ်။လူအုပ်ကြီးကသူတို့ကိုဘယ်လိုတုံ့ပြန်မလဲ။ဟာဒီလူတွေဘာတွေလာလုပ်နေတာလဲ။နော်လူနာကိုခေါ်လာတယ်အိမ်ထဲမှာအေးဆေးမနေရဘူး။အဲ့လူနာကလေတငယ်ချင်းလေးယောက်ကတော့ခေါ့ဟေးဥမာယေရှုရောက်နေလေငါတို့သွားကြရအောင်လူနာလည်းသဘောတူတယ်အိုကေငါ့ကိုခေါ်တော့ပါရောက်တဲ့ခါမှာတကားတွေဝင်လို့မရလူကြီးကဟာဂဒင်ကြီးနဲ့မွေရည်နဲ့လူနာကြီးခေါ်လာတယ်နော်ဒီနေ့ဝိုင်းပြီးတော့မှယုံကြည်ခြင်းအတွက်အားပေးတဲ့သူရှိတယ်လို့နော်ဘာတွေလုပ်နေကြလဲလို့အံ့ဩတဲ့သူတွေရှိတယ်။သူတို့လေးယောက်ကအဲ့မှာမရက်နေဘူး။တကားမှာတိုးမပေါက်တဲ့ကအိမ်ခေါင်ဘိုးပေါ်တက်တယ်တဲ့။ဟာလေလုယ။ယေရှုနာမဘုန်းကြီးပါစေ။လူတွေရဲ့ငေးမောခြင်း၊အံ့ဩခြင်း၊ပြည့်ရဲ့ပြုခြင်း၊အတန်နေကြားတွေကနေသူတို့ယုံကြည်ခြင်းနဲ့အသက်ရှင်ခေါင်ဘိုးကိုဖောက်လိုက်တယ်။ခေါင်ဘိုးဖောက်ပြီးတော့လူနာကိုအိယာကလေးနဲ့ရှော့ချတဲ့ခါမှာယေရှုကသူတို့ရဲ့ယုံကြည်ခြင်းကိုမြင်တဲ့ခါမှာလက်ချေတည်တဲ့သူငါသားမင်းရဲ့ပြစ်ကိုငါလွတ်ပြီအိယာဆောင်ပြီးတော့ကိုယ်အိမ်ကိုသွားပါလို့ပြောတဲ့ခါမှာအဲ့ဒီလူနာဟာ
ကျမ်းမာပြီသူအိယာသူပြန်မပြီးတော့မှအိမ်ကိုပြန်သွားနိုင်တယ်ဘုရားရှင်နာမဘုန်းကြီးပါစေမိတ်ဆွေဟာအဆုံးသက်မှာဝမ်းမြောက်ရတဲ့သူဖြစ်တယ်အဆုံးသက်မှာကျေးဇူးတော်ချီးမွမ်းရမယ့်သူဖြစ်တယ်ဟာလေလုယာနော်ဒါကြောင့်ကျွန်တော်ကိုယ့်အခြေအနေကိုစိတ်မပြတ်နဲ့နော်စိတ်မပြတ်နဲ့ကျွန်တော်လည်းစိတ်မပြတ်ဘူးကျွန်တော်တို့ဘုရားသခင်ကကျွန်တော်ကိုမျှော်လင့်ခြင်းပေးတာကျွန်တော်မှအနာဂတ်ရှိတယ်ဟာလေလုယာနောက်ကျတဲ့စပြည့်ကပိုကောင်းတယ်ဗျာနော်ဒီခါလေးကျွန်တော်နားမလဲဒီမှာ Zoom Fellowship မှာတော့မိသားစုတွေပါနော်ဒီခါလေးကိုလှုပ်လိုက်တဲ့အရာတော့နားမလဲနောက်မှပြန်ချီးမွမ်းတော့အော်တော်ပါသေးရဲ့နော်နော်ဒီပြောမယ်ဆိုတသက်ခံချက်တွေအများကြီးပဲချီးမွမ်းစရာလည်းအပြည့်ပဲဒီခါတော့ကလည်းကျောင်းကျမ်းစာမှာဓမ္မဟောင်းကျမ်းမှာ Prophet အမျိုးသားတစ်ယောက်ရဲ့ဇနီးတဲ့ Prophet ကတည်သွားပြီနော်ကျွန်တော်မိတ်ဆွေဆရာခေတော်တို့ဒီမှာတရားဟောဘူးလေဂျိဘရာဟိမ်နဲ့ Prophet မှာဂျိဘရာဟိမ်ကချမ်းသာတယ်ဓမ္မဟောင်းမှာဘာကြောင့်လဲဆိုတော့လူတဲ့အရာတွေကသူကရတာဟုတ်ဒါ prophet ကြတော့အဲ့လိုမဟုတ်ဘူးနော်။ဘုရားပြောခိုင်းတော့ပြောရတယ်နော်။သူများကြိုက်လားမသိမကြိုက်လားသူတော့ပြောသူ့မှာဟိုအလူငွေလဲရချင်မှလဲရတာနော်။ဘုရားပြောခိုင်းနေနေပြီးတော့မှသူတည်သွားတော့လေဘာမှမချန်ခဲ့ပေးနိုင်ဘူး။မုဆိုးမှဖြစ်ပြီးတော့မှသူ့မှာသားနှစ်ယောက်နဲ့အကျွေးနဲ့ကြံခဲ့။ကဲဒီအခြေအနေစဉ်းစားကြည့်။ယောက်ျားလည်းမရှိနော်။အကျွေးကလည်းတင်းမကြခင်အဲ့သားနှစ်ယောက်ကိုလည်းအကျွေးရှင်ကဟာလာသိမ့်တော့မေဘဝကြီးကစိတ်မကောင်းစရာမျက်ရည်အပြစ်ဒါပေမဲ့အေလိရှဲစီကိုအဲ့ဒီအမျိုးသမီးကရောက်သွားတဲ့အခါငါဘာလုပ်ပေးရမလဲသင်မှာဘာဥစ္စာရှိလဲဟာကျမမလေးစီအိုးလေးတလုံးမလွယ်ပြီးဘာမှမရှိတော့ဘူးဘုရားကကျွန်တော်တို့ရှိတဲ့အရာကိုကောင်းချီးပေးတဲ့ဘုရားဖြစ်တယ်ကျွန်တော်တတ်ဆွမ်းတဲ့ပညာကျွန်တော်ရဲ့မောရှိမှာရှိတဲ့တောင်ဝဲလေးချောင်းဒါဝေးရဲ့နော်လောက်လွဲလေးတခုတော့မှဘုရားကသုံးနိုင်တယ်ဘုရားဖြစ်အခုလဲမုတ်ဆုမမှာရှိတဲ့စီအိုးလေးကိုဘုရားကောင်းချီးပေးယူခဲ့ပါတဲ့ပြီးတော့အိမ်နီးနာချင်းနေစီကသွားငားလိုက်အောင်အမမရှိပဲနဲ့အကျွေးတင်တဲ့သူတယောက်ရဲ့ချီးငားချင်းကိုကျွန်တော်ဘယ်လိုတုံ့ပြန်ကြလဲနော်အခုခေတ္တဆိုရင်နော်ဟေးပေးအပိုင်ပေးလိုက်လာချီးတာတော့မကြိုက်ဘူးအဲဒါမျိုးတွေကျွန်တော်တို့ကအဲ့လိုတုံ့ပြန်တတ်ကြတယ်နော်မိုးဆိုးမတယောက်ကပတ်စံမရှိတဲ့ဂျားလေးရနေ CO တွေလာငားတယ်ဆိုတော့ဩတန်ဖိုးသိမ့်မရှိရင်တော့ပြဿနာမရှိဘူးပေါ့တန်ဖိုးရှိတဲ့အိုးတွေဆိုတော့ဘယ်သိမ့်ငားခြင်းပါလဲနော်ဒါပေမဲ့ဂျေဇုတို့ကြောက်ကောင်းသောအိမ်နီးနာခြင်းတွေကသူ့ကို CO တွေငားပေးလိုက်တယ်အဲ့ CO တွေကိုဖခင်ကဖခင်ရဲ့လူကဖြည့်ခိုင်းတယ်စီဒီဖြည့်ဖြည့်အကုန်ပြည့်ပဲပြည့်တဲ့ခါမှာစီကိုရောင်းပြီးတော့အကျွေးဆက်ပါကြံတဲ့အရာနဲ့သားသမီးတွေမိသားစုတွေအသက်မွေးကြပါဆိုပြီးတော့မှဓမ္မရာဇရုဒ္ဓဆိုအခန်းကြီး၄ငွေတက်ကနေခုနှစ်မှာဒီအကြောင်းအရာလေးကိုတွေးရတယ်ဟာလေလုယာဖျက်ရှင်နာမဘုန်းကြီးပါလေကျွန်တော်အကျွေးတွေတင်နေရလဲအဆုံးသတ်မဟုတ်ဘူးအကျွေးတွေကိုဖြည့်ရှင်းပြီးတော့ဝမ်းမြောက်ခွင့်ကိုဖျားပေးတာဖြစ်တယ်ဟာလေလုယာhallelujah ဒါကြောင့်မလို့အဆုံးသက်မှာဝမ်းမြောက်ခြင်းကိုဖျားပေးမယ်ဆိုတဲ့စိတ်ချမှုကိုကျွန်တော်ရဖို့လို့အခုမျက်ရည်ကျနေလားရှင်လန်းခွင့်ဖျားရှိတယ်ညာဦးရနဲ့ငိုကြွေးရှင်ဒီလိုက်တဲခုံပေမဲ့နနက်ရန်လိုက်ကတချင်းဆိုခွင့်ရှိတယ် hallelujah မနက်ကျရင်တချင်းဆိုဦးမှာမနက်ကျရင်ချီးမွားဦးမှာအခုညတော့ငိုကြွေးရှင်ဒီလာပြီးတဲခုံတယ်နော်တဲခုံတယ်ဆိုတာခဏပဲလာတာအမြဲတမ်းလာတာမဟုတ်ဘူးဟုတ်ကျွေးခြင်းတွေဝန်းနေခြင်းတွေကယာယီဧည့်သည်ဖြစ်တယ်ပြီးရင်သူပြန်သွားလိမ့်မယ်ကျွန်တော်တို့ကထာဝရကာလမှာလေဝမ်းမြောက်ခွင့်ဘုရားကပေးมาဖြစ်တယ်ဒါကြောင့်ကျွန်တော်နည်းနည်းလေးစုံသက်နည်းနည်းလေးအနည်းငယ်ပြောပြီးရင်ကျွန်တော်ရပ်มาဖြစ်ရှင်မဟုတ်ခန်းကြီးငားမှာတရားစီရင်မှုကသူ့ရဲ့သမီးလေးနေမကောင်းလို့ယေရှုစီကိုလာပြောတယ်ကိုရောကျွန်တော်သမီးကနာနေပါလေအငယ်35နေ40နေပြောတဲ့အချိန်မှာပဲသူ့အိမ်ကနောက်တစ်ယောက်ထပ်လာပြီးတော့ကိုတို့သမီးသေးပါပြီတဲ့ဆရာကမနောက်ရက်နေတော့တဲ့နော်ခုနမျောလင်းချက်နည်းနည်းလေးရှိတဲ့အချိန်လေးကနေလုံးဝမျောလင်းချက်မရှိတဲ့အချိန်လေးဖြစ်သွားယေရှုကပါပဲလေမစိုးရိမ်နဲ့ဟာလေလုယာကိုယ့်ကိုပြန်ပြောပါမစိုးရိမ်နဲ့အာမင်ဘေးကတကယ်ချင်းပြောလိုက်ပါမစိုးရိမ်နဲ့ဟာလေလုယာဘာကြောင့်လဲဖခင်ကပြောတယ်မစိုးရိမ်နဲ့မကြောက်ယုံကြည်ခြင်းစိတ်တစ်ခုသာရှိစီလို့
ယေရှုပြောတဲ့စကားလေးကအင်မတန်ကောင်းတယ်နော်တရားစရမှုအိမ်ရောက်သွားတယ်လူရီးယားတဲ့အိမ်မှာပါတယ်နော်အငယ်35နဲ့40နှစ်ဖတ်တဲ့ကောင်ယေရှုကပြောလိုက်တယ်ငိုချွေးတဲ့သူကြီးချမ်းမှာသူငယ်သေးသည်မဟုတ်အိပ်ပျော်သည်ထိုသူတို့သည်ပြည့်ရည်ပြူကြ၏ဝိုင်းကြည့်ကြတယ်နော်ယေရှုပြောတဲ့စကားကိုဝိုင်းကြည့်ကြဟာတကယ်ဟာတရီလာပြောနေတယ်သခင်ယေရှုကသေးသွားတဲ့ကလေးရှိတာတော့မှအိပ်ပျော်တယ်ငိုချွေးတဲ့လူအုပ်ကြားထဲမှာရည်တံတွေထွက်လာဒီလေကျွန်တော်တို့လေဘယ်တော့မှလက်လံပြန်မထူနိုင်တော့ဘူးလို့ထင်ပြီးတော့ရည်တဲ့သူတွေရှိကောင်းရှိသွားပြီဒီလူတွေကတော့သွားပြီလို့ထင်တဲ့သူတွေရှိရှိဒါပေမဲ့ယေရှုကပြောလေထိုသူရှိသည်မအားလုံးအပြင်ထွက်ခိုင်းပြီးတော့မှသူငယ်လျောင်းနေနေရာသွားပြီသူငယ်လက်ကိုကင်ပြီးတော့တလိတကုမီဆိုပြီးတော့မိန်တော်မူတဲ့အချိန်မှာပဲအဲ့ဒီမိန်းမငယ်လေးကတေယာကနေပြန်ရှင်ပြီးတော့ဘုရားရဲ့ဂုဏ်တော်ကိုရှိမှန်ခွင့်ရတယ်ဟာလေလုယယေရှုနာမဘုန်းကြီးပါစေအဲ့တော့ကျွန်တော်တို့တချို့သောအရာတွေကတေသွားတာမဟုတ်ဘူးအိပ်ပျော်နေတာဖြစ်ဒီနှုတ်ကတော့ကျွန်တော်ကြားတဲ့ခါမှာဟာတစ်ခါလေးဝင်ဝေးမကောင်းတဲ့အခြေအနေတွေနော်အဲ im coming in your direction မှာကျွန်တော်ဝန်ခံနေ hey ငါရဲ့ဝင်ငွေကတိတ်သွားတာမဟုတ်ဘူးအိပ်ပျော်နေတာမကြခင်အဲ့ဝင်ငွေကလीအချိန်ဟုန်နဲ့အားရပါးရနိုးထပြီးတော့ပြန်ပြီးတော့မှနော်အသက်ဝင်လာမှာဖြစ်တယ်ကျွန်တော်ရဲ့လုပ်ငန်းတွေကောင်းချီးပေးပါတိတ်သွားတာမဟုတ်ဘူးကျွန်တော်ရဲ့လုပ်ငန်းတွေကျွန်တော်ရဲ့ဝင်ငွေတွေကျွန်တော်ရဲ့ရှေ့အနာဂတ်တွေကျွန်တော်ရဲ့တကားတွေအဲ့တော့လုံးဝပိတ်သွားတာမဟုတ်ဘူးဖခင်ကကျွန်တော်ကိုခိတခဏနော်စောင့်ဆိုင်းခြင်းတဲ့အခြေအနေရှိတယ်။ဒါကြောင့်မလို့မစိုးရိမ်ပါနဲ့။နောက်ဆုံးတစ်ယောက်အကြောင်းပြောပြီးရပါမယ်။သူကတော့ကျွန်တော်ရဲ့တရားဟောချက်တို့မျိုးမှာကျွန်တော်နားထောင်ခဲ့ရပါလေ။ဟာနာလို့ခေါ်တယ်နော်ဟာနာ။ဆိုတော့ကျမ်းစာထဲမှာပါတဲ့ဟာနာကတော့သူ့ရဲ့ယောက်ျားမှာမယားနှစ်ယောက်ရှိတယ်။တယောက်ကပေနိနာလို့ခေါ်တယ်အဲ့မိမကတော့သားသမီးရှိဟာနာမှာတော့မရှိဘူးထာဝရဘုရားအခွင့်မပေးတဲ့အတွက်ဟာနာစိတ်ဆိုးစိတ်ညစ်အောင်ရန်သူသည်အလွန်နှောက်ရက်တယ်ကဲမိတ်ဆွေသက်တာပေါ့ရန်သူနှောက်ရက်ပြီးတော့မှစိတ်ဆိုးခြင်းနဲ့စိတ်ညစ်ခြင်းတွေပြည့်နေသလားပြန်စဉ်းစားလိုက်စိတ်ညစ်လိုက်တာငါဘဝကြီးကိုတယောက်ကျတော့သားသမီးရှိရငါကျတော့မရှိရန်သူကတော့အားနဲ့ချက်ကိုပဲရှာနေတာကျွန်တော်မှမရှိတဲ့အရာကျွန်တော်မအောင်မြင်တဲ့အရာကိုပဲ तू ကလက်ညှိုးထိုးပြီးတော့နှိတ်ကွချင်တာเนาะဘာမှလို့ပြောရင်တော့မြေနှိတ်ရလန်ဆိုင်ချင်တာလीเนาะမြေနှိတ်ရလန်ဆိုင်ချင်တယ်ရေနှိတဲ့သူကိုဝါထိုးပြီးတော့မှနှိတ်ချင်တာမကယ်ပဲအပြင်အခုလဲစာဒမနတ်ကတဲ့နောက်ရှက်တဲ့ခါမှာဟာနာဒီအစာမစားနိုင်ငိုလျက်နေတဲ့ဤသူရဲ့စိတ်ပိုင်းဆိုင်ရာအခြေအနေကတော်တော်ဆိုးတယ်။ငိုကြီးပဲနေရတယ်။နောက်ဆိုဘိမှန်တော်သွားရင်တော့မဆူတောင်းရငိုပြီးတော့တောင်းတော့ဘိမှန်တော်ကရှိတဲ့ရေပရောအထင်လွဲရတယ်။ဒါပေမဲ့အဲ့ဒါကငိုချွေးခြင်းကအဆုံးသတ်မဟုတ်ပါဘူး။ရေပရောဟိကပြောရင်နောက်နေ့ကျရင်ကာလအချိန်စီးတဲ့အခါမှာနောက်နေ့ကျရင်ကလေးရလိမ့်မယ်။ရှမွေလာလို့နာမည်မေ့ပြီဟာလေလုယယေရှုနာမဘုန်းကြီးပါစေငိုချွေးခြင်းတွေအဆုံးသတ်မဟုတ်ပါဘူးယန်သူစိတ်ဆိုးစိတ်ညစ်အောင်နှောက်ရခြင်းကအဆုံးသတ်မဟုတ်ပါဘူးဘုရားကသားသမီးရဲ့နောက်ပေးပြီးတော့ဝမ်းမြောက်ခွင့်ပေးဦးမှာဖြစ်တယ်နောက်ထပ်သားသမီးလည်းထပ်မွေးသေးတယ်ဒီနေ့လေဒီမှာရှိတော်သူတွေကျွန်တော်ညီကိုမောင်နှမတွေဘုရားကိုချစ်တဲ့သူတွေဘလို့ပဲကြုံရကြုံရမျက်ရည်ကြားပြီးမျိုးစစ်ခြင်းဘုရားကရှင်လန်းစွာဖြင့်ဇဘာရိတ်ခွင့်ပေးဦးမှာဖြစ်တယ်အဆုံးသက်ရည်မွားတဲ့သူကမိတ်ဆွေနဲ့ကျွန်တော်တို့ဖြစ်တယ်ဟာလေလုယာရမလို့ပုဂ္ဂိုလ်ကိုပြန်ပြီးတော့ဝမ်းမြောက်စွာဖြင့်ဂတိတော်တွေကိုကင်ဆယ်ပြီးရည်မွားပါเนาะကျွန်တော်တော့ရည်လိုက်တယ်เนาะအော်ဘုရားသခင်ယေရှုဖြစ်တယ်ကျွန်တော်ဒီကြုံတွေ့ရတဲ့အရာအလုံးကအဆုံးသက်မဟုတ်တဲ့အတွက်ယေရှုတော်ချီးမွမ်းပါလေကျွန်တော်ကအတူတူကရည်မွားခွင့်ရအောင်ပါသူကချီးမွမ်းခွင့်ရအောင်မှဖြစ်လို့ယေရှုတင်ပါလေဆိုပြီးတော့မှကျွန်တော်ကြိုတင်ပြီးတော့ချီးမွမ်းပါလေ
ဒါကြောင့်မလို့ဒီမှာရှိတဲ့သူတွေကိုဒီရင်တို့ကတော့အပြင်အပေးချင်ပါလေ။ယရှင်ကကျွန်တော်ကို second love နော်တကယ်ကိုစာရာလိုပထမအချိန်ရီမောခြင်းကမယုံကြည်လို့ရီပေမဲ့ဒုတိယအချိန်ရီမောတဲ့ခါကျတော့သာသမီရလို့တဲ့ဝမ်းမြောက်လို့ရီတဲ့ရီတံဖြစ်သွားတယ်။သူနဲ့အတူတည်င်းချတဲ့သူအားလုံးကလည်းဝိုင်းပြီးတော့မှရီမောရတဲ့အခွင့်ကိုဘုရားကပေးတယ်ဆိုတော့ကိုကျွန်တော်ဒီနေ့နှုတ်ကပတော်သတိခံပါတယ်။ဒီမှာရှိတော့အယောက်စီတိုင်းကြီးလေဝမ်းမြောက်ပြီးရီတဲ့ခါမှာကျွန်တော်အားလုံးအတူတူကရီမောခွင့်ကိုဘုရားပေးဦးမယ်ဆိုတော့ကိုယုံကြည်ပါတယ်။အယောက်ဆိုင်ကိုဘုရားသခင်တည်တံ့ကောင်းချီးပေးပါစေ။အာမင်။